အဲဒီအပိုင်းအတိုင်းဒီတိုင်းကြည့်ပြီးတော့ဆရာမတို့ကဒါ rational နဲ့ဒါ irrational နဲ့ပဲဆိုပြီးတော့အဲ့လိုတကူမဆုံးဖြတ်ပါနဲ့ဘာလို့ကြည်မလဲအပိုင်းအကိန်းတကူဓတ္တမကိန်းပုံစံပုံအောင်ဆရာမတို့လို့ကြည့်ရအောင်လာမကြည့်ဓတ္တမကိန်းပုံစံလည်းဖြစ်သွားအောင်အဆုံးတတ်သွားတဲ့ဓတ္တမကိန်းလာအဆုံးမတတ်ဖဲနဲ့ပြန်ထက်နေတဲ့ဓတ္တမကိန်းလာအဆုံးလည်းမတတ်ဘူးပြန်လည်းမထက်တဲ့ဓတ္တမကိန်းလာဆိုတာ၃မျိုးတွေอ่ะဘယ်ဟာဖြစ်မလဲဆိုတော့ကြည့်ရမယ်ကြည့်ပြီးတော့အဆုံးတတ်သွားတဲ့ဓတ္တမကိန်းဆိုရင် rational gain လို့ဆရာမတို့ ဆုံးဖြတ်ပေးလိုက်မြန်မာအဆုံးတော့မတက်ဘူးပြန်ထက်နေတယ်ပြန်ထက်နေဆိုလို့ရှိရင်လေ rational gain လိုပဲကြမတို့ဆုံးဖြတ်ပေးမယ်နောက်ဆုံးအဆုံးကလည်းမတက်ပြန်လဲမထပ်ဘူးတစ်မျိုးစီဝင်ဝင်နေတယ်ဆိုလို့ရှိရင်တော့ irrational gain လိုဆုံးဖြတ်ပေးနိုင်မှာဖြစ်တယ်ဟဲ့လားအဲ့တော့ဒီအပိုင်း gain တခုကိုဓာတ်သမား gain ဖြစ်အောင်ဘယ်လိုလုပ်မလဲပိုင်းဝေကိုဒီပိုင်းချင်တယ်ဘာလို့ကြည်မလဲစားကြည့်မှာပေါ့เนาะဆိုတော့အခုဆိုရင်နှစ်ကိုဒီသုံးနဲ့စားမယ် နော်ခြေထောက်ဒီသေးတာစတာမဟုတ်ဘူးเนาะအပေါ်ကပိုင်းဝေရဂိန်းကိုတီအောက်ကပိုင်းခြေကဂိန်းเนี่ยစာကြည်ရမယ်အဲ့တော့2ကို3နဲ့ဆံမလို့စာကြည်မယ်เนาะ2ကို3နဲ့စာကြည်မယ်ဆိုရင်2ကို3နဲ့စာမယ်ဆိုရင်3တုံညာလီ3ညာနဲ့စာမယ်တိလီတော့မဝင်နိုင်မှာဟုတ်တယ်เนาะအဲ့တော့နှုတ်လိုက်တော့2တန်နဲ့ fracture ဆရာမရှိရင်ဓာတ်တမလေးထိုးပြီးတော့3ညာလေးဆွဲချလိုက်မယ်ဆက်စားမယ်เนาะ3 6လီဆက်ရှိ ထုတ်လိုက်တော့နှစ်ຈံတယ် dataPath ထိုးပြီးသားဆိုຕົງຍາတလုံးစီဆ ям မတို့쇠차ກွင်းရှိတယ်နော်20ဖြစ်သွားပြန်ပြီ36리쇠ရှင်အော်ပုံစံပေါ်လာပြီနှစ်ຈံတယ်ຕົງຍາ20 36리쇠ရှင်အဆုံးတော့မတက်ဘူးဆုံးမတော့ဆိုတာမပြတ်ဘူးလို့ပြောတာဟာလာဆုံးတော့မတက်ဘူးဒါပေမဲ့ဘာဖြစ်လဲ6တွေပြန်ထပ်မနေဘူးလား6တွေပြန်ထပ်နေဒါဆိုရင်သူသည်ပြန်ထပ်တတ်တော့မကင်ဖြစ်တဲ့အတွက် Rational Gain လို့ဆ ям မတို့သုံးပြန်ပေးမယ်နော် အဲ့တော့၃ပိုင်း၂ပိုင်းဒီ rational gain နောက်ဆိုနံပါတ်ဘီကိုစက်ကြည့်မှာဆိုရင်ဒီ rational gain လို့ဆီယမတို့တည်သွားတဲ့၃ပိုင်း၂ပိုင်းနဲ့ root 5ဆိုတဲ့ irrational gain နဲ့ပေါက်ထားတယ်အဲ့တော့ rational gain တစ်ခုကို irrational gain တစ်ခုကိုလာပေါင်းလိုက်တာနဲ့သူ့အဖြစ်ဒီ irrational gain ပဲဖြစ်သွားတယ်အဲ့တော့နံပါတ်ဘီဒီ irrational gain ဆိုတာအလွယ်တကူမြင်နိုင်မြှ။ဟောနံပါတ်စရောကြည့်လိုက်ပါဦး2/7ဒီ rational gain ဖြစ်နေပါစေအောင်တော့ √3 ဆိုရင် irrational gain နဲ့တွက်ဖက်ထားတဲ့အတွက်သူဒီလည်းမဖြစ်သွားလဲ irrational gain ဖြစ်သွားတယ်။နံပါတ် D √3 ဆိုတဲ့ irrational gain ကိုတအားတို့ပြီးတော့တွေးတယ်မလားသူဒီလည်း irrational gain ဖြစ်သွားတယ်။3ကတော့ rational ပဲ √3 လင်းလာပူပေါင်းလိုက်တဲ့အတွက်ကြောင့် irrational gain ဖြစ်သွားတယ်เนาะသူနှုတ်ရမှာเนาะပူပေါင်းတယ်ဆိုတော့ပေါင်းရတာမဟုတ်ဘူးနှုတ်ရတာเนาะနံပါတ် E ကိုကြည့်လိုက်မယ်ကြည့် 3^2 3^2 3^2 3^2 3^2 3 <laughs> 2ဆိုတော့ညွတ်ကြီပြန်ထတယ်လို့တအားတို့တမီးတို့ထင်းလိုက်မယ်ထပ်လားမထပ်ဘူး3တလုံးပြင်လိုက်နှလုံးပြင်လိုက်3လုံးပြင်လိုက်ဆိုတော့အော်ည3ည3ည3ဆိုရင်တော့ဒါပြန်ထတာပေါ့အခုတော့3အရေးအတွက်တိကမတူတော့ဒါပြန်ထတယ်လို့ဆရာမတို့ပြောလို့မရဘူးရော့အဆုံးလည်းမတတ်ဘူးပြန်ကလည်းမထတ်တော့ number e မှာပေးထားတဲ့ gain ဒီ irrational gain လို့ဆရာမတို့သုံးပြပေးနိုင်တယ်เนาะ 2/3ဒီသွားသွားစာဆရာမစာပြရတဲ့အတိုင်းမျိုး3.666ဖြစ်တဲ့အတွက် rational gain तू อ่ะဒီ rational gain မှာ irrational gain ပေါ့တော့ तू อ่ะ irrational gain तू อ่ะ तू อ่ะ rational gain ဖြစ်ပါစေဦးတော့ irrational gain တလုံးလုံးတွေးလိုက်တာနဲ့တအားတော့သူမျိုး irrational gain လို့သုံးဖြတ်ပေးလို့ရ irrational gain တလုံးတွေးနေ irrational gain तू वाले ပြန်မထပ်ဘူးเนาะပြန်မထပ်ဘူးဆိုတော့သူ့ရဲ့ပုံစံမှာเนาะသူ့ရဲ့ပုံစံပြန်မထပ်ဘူးဆိုတော့ သူကအဆုံးကလည်းမတတ်ဘူးတကယ်တော့ဒွတ်ဒွတ်ဒွတ်ပါရင်ပြန်ထက်တယ်ပေါ့နော်ဒွတ်ဒွတ်ဒွတ်မပါဘူးဆိုတော့ပြန်မထက်ဘူးနော်ပြန်မထက်ဘူးဆိုတော့ဒီကောင်ဒီ irrational gain မထက်ဘူးเนาะဒီမျိုးစီဖြစ်နေ Irrational gain ဖြစ်တယ်နော်နောက်နံပါတ်3ကိုဆက်ပြီးတော့ကြည့်မယ်နံပါတ်3က13.1335 999เนี่ย root 5နဲ့ပေါင်းတာကိုဓာတ်တမ9နေရာအထိရှားခိုင်းတယ်နော်ဓာတ်တမ9နေရာအထိရှားခိုင်းတယ် အဲ့တော့သူကဓာတ်သမားနော်မ1 2 3 4 5 6 6လုံးဖြစ်တယ်အဲ့တော့တအားတို့တမိဆုံးတိခဲ့ပါတယ်6တန်းလောက်ခတဲ့ရဓာတ်သမားသူရှာခိုင်းတဲ့အရေးအတွက်ထက်ကိုကတနေရာပို့ပြီးတော့ရှာထားပြရမှာဓာတ်မအနောက်ဆုံးအလုံးကိုကြည့်ပြီးတော့5ဓာတ်မမဟုတ်5ရက်ကြီးရင်တက်တိုးနိုင်တယ်ရှင်းရလုံးကရရလုံးကိုတက်တိုးပြီးနိုင်တယ်ဆိုတော့ เจมา रु ส่งเผยနိုင်မှာဒါကြောင့်၅နေရာທີ່ရှားခိုင်းရင်ဓာတ်မະနာမှာ6နေရာ8ອອງစီယမ रु ຫຼຸດໄປແມ່အဲသူဒီကိန်းကປະຖົມကိန်းຫາဓာတ်မະနာမှာ6ລົງຊິພີດາເນາະ6ລົງຊິພີດາဟုတ် root 5ကိုဓာတ်မະနာမှာ6ລົງစီယမ रु ຊິອອງລູຍີ້ແມ່ເນາະຄົນລະລົງຊິລົງຊິແລ6ລົງມາແ ભ ພັດແມ່ເນາະເອີ້ລໍ root 5ສອ902ຖັດກိန်း902ຖັດກိန်းကိုຊາໄວ້ລູຊິຫຍັງ ဒီရတနာ236368ဆိုတော့အနောက်မှာရှိသေးတယ်အဲ့မှာ6လုံးဖြတ်ထားလိုက်တာเนาะပြီးတော့အဲ့ဒီကိန်းနှလုံးကိုပေါင်းမယ်ပေါင်းတော့ဓာတ်သမဆက်တဲ့တဲ့ထားပြီးတော့အပေါ်အောက်ခဏလေးတွေကိုတဲ့အောင်ရေးပြီးပေါင်းလိုက်လို့ရှိရင်ဒီကိန်းကိုယူရတယ်ဟဲ့လား9နဲ့8နဲ့ပေါင်း15ကလေတစ်တင်လိုက်တယ်ရှင်းရှင်းနဲ့ နောက်လဲဆို74အဲ့လိုနဲ့ပေါက်သွားတယ်เนาะဓာတုမတဲ့တယ်ဓာတုမပြန်ရေးထားတယ်ဆိုတော့ဒီကိန်းပေါက်လိုက်ကျွန်တော်တို့ခုပေါက်လိုက်ရတယ်ရတဲ့ခါမှ तू 啊ဓာတုမတော့က၅နေရာကိုယူခိုင်းတဲ့အတွက်ကြောင့်နောက်ဆုံးအလုံးကိုဆီယမားတို့ជីမယ်เนาะနောက်ဆုံးအလုံးကိုជីလိုက်တဲ့ခါမှဒီမှာဘားတွေ့လဲ၅၅ဓာတ်မဟုတ်ရင်၅ရက်ကြီးပြီဆိုရင်ဒီအရှိတ်ကတ်ရက်အလုံးကိုတက်တိုးမယ်အဲ့တော့6ဒီဘာဖြစ်သွားလဲ5ဖြစ်သွားတယ်ဒီတော့တို့အဖြစ်3ဓာတုမ3 5 6 6 5ဓာတုမတော့မှာ10 3 2 5လုံး ကိုရရှိတာဖြစ်တယ်เนาะ Now number 6ကိုဆက်ပြီးတော့ကြည့်မယ် number 6က √2 နဲ့ √3 တို့ရဲ့တန်ဖိုးကိုတဲ့ဓာတုမနှစ်နေရာအထိညီမတို့ u ဓာတုမနှစ်နေရာ ठी u u ပြီးလို့ရှင့်သူတို့ရဲ့မြောင်လတန်ဖိုးကိုရှာခိုင်းတယ်เนาะအဲ့တော့ √2 ဆိုတာ ဖတ်ဆောင်ထွက်มาလဲပေးထားပါတယ်1.414ဆိုရင်နောက်မှာရှိသေးတယ်သူကဗန်နနီယာအထိရှာခိုင်းတယ်ဓာတ်သမားနှစ်နေရာ ठी ပဲရှာခိုင်းလို့ဓာတ်သမားတနေရာတို့ပူဇော်ထားတော့3နေရာမှာကျမတို့ရက်လိုက်တာเนาะတကယ်တော့အနောက်မှာရှိသေးတယ်เนาะအဲ့တော့1.414ယူလိုက်တယ်ပြီးတော့ဓာတ်သမားနှစ်နေရာဖြစ်တဲ့အတွက်နောက်ဆုံးအလုံးကိုជីလိုက်တယ်6ဖြစ်တဲ့အတွက်ကြောင်းတစ်တော့ဇာမလို့တော့တစ်ဓာတ်သမား6တစ်ပဲနှစ်နေရာမှာဖြတ်ထားတာဖြစ်တယ်เนาะ now ရူတီးအလုံးဖြစ်တဲ့ root 3ရဲ့တန်ဖိုးကလည်းတိတက်တမ3နှစ်အနောက်မှရှိသေးတယ်အဲ့မှနှစ်နေရာရွံ့မလို့3နေရာအရင်ယူလိုက်တယ်အနောက်ဆုံးက1ဖြစ်တော့တိတိုးစရာမလိုဘူးဒါကြောင့်တိတက်တမ3ဒါနှစ်နေရာစီယူထားတာပြီးရင်အဲ့ယူထားတဲ့ဂိမ်း၄လုံးကိုဘာလုပ်ရမလဲသူညှောက်ခိုင်းလို့ညှောက်မယ်ဆရာမတို့အဲ့ root 2နဲ့ root 3ကိုညှောက်မယ်ဆိုတော့နှစ်နေရာစီယူထားတဲ့တန်ဖိုးဖြစ်တဲ့တိတက်တမ6 7နဲ့တိတက်တမ3နဲ့ထည့်ပြီးတော့ညှောက်လိုက်တယ်နော် မြှောက်လိုက်တယ်ဆိုလို့ရှိရင်မြှောက်လက်မှာဓာတ်တမ၄နေရာဖြတ်မြေဒီမှာနှလုံးဒီမှာနှလုံးဆိုအလုံးမှာ၄နေရာဖြတ်လိုက်တယ်ဆိုလို့ရှိရင်နှစ်ဓာတ်တမ၄၃၆၃ကိုဆီယမားတို့ရရှိတယ်เนาะတွူးရတံပိုးတွေကိုပဲဓာတ်တမ၂နေရာချီယူခိုင်းတာပြန်မြှောက်လက်ကိုရှာပါဆိုတော့၂နေရာသီးနှစ်ခုမြှောက်လဲတော့၄နေရာဖြစ်နေတာဖြစ်တယ်เนาะမြှောက်လက်ဤတံပိုးဓာတ်တမ၂နေရာယူပြပါဆိုရင်တော့၃နေရာကိုကြည့်ပြီးတော့တစ်တို့ပြရပါမယ် ကူအာရောနှစ်နေရာစီမြောက်ခိုင်းတဲ့အတွက်လေးလုံးဖြစ်သွားတာဖြစ်တယ်နော်။အခုနံပါတ်၅ကိုကြည့်မယ်။နံပါတ်၅က 1/√2 ရဲ့တန်ဖိုးကို0.3နေရာအထိဆရာမတို့ဆရာပေးရမယ်။ 1/√2 ရဲ့တန်ဖိုးဆိုတော့ဆရာမတို့ဒီ√တွေက rational <inaudible> irrational gain တွေအဲ့ဒီ irrational gain တွေကပိုင်းဝေမှရှိရင်ဘာမှလို့ဆရာမလို့အခုလိုမျိုးပိုင်းချင်မှ irrational gain တွေကိုတွက်ပြီးဆိုရင်ဆရာမတို့မလုပ်ပြရမလဲဆိုတော့ ဒီ√တွေကိုဖြောက်ပြရမယ်။ဒီနေ့အပြင် irrational gain တွေကို rational gain တွေဖြစ်အောင်လုပ်ပြရအောင်เนาะ။ rational gain ဖြစ်အောင်ဘာလုပ်မလဲ? √2 တစ်ခုကို rational gain ဖြစ်သွားရင်အာဆိုရင်2ဖြစ်အောင်လုပ်ပါပေါ့။ √2 ကို2ဖြစ်စေခြင်းဘာလုပ်မလဲ? √2 နဲ့မြှောက်မယ်။ √2 ကို √2 နဲ့မြှောက်လိုက်။ √2 ကို √2 နဲ့မြှောက်လိုက်ရင်ပထမဆုံး√ n nali len root 4 yale le root 4 yale a ro len ya na tha gain ye 4 ya na tha gain ye di bathu le 2 a cha mlo root 2 na kha myaw yin 2 root 3 na kha myaw yin 3 root 5 na kha myaw yin 5 so bi lo root pyao chin yin a di root gain ne be na kha myaw pe yin ya de lo ta lo thami yo mat tha ba di lo root 2 o 2 phit aung lo ba ne myaw mlo root 2 ne be myaw de ပိုင်းခြေရူဒူးနဲ့မြှောက်တဲ့အတွေ့ပိုင်းဝယ်ရောလေရူဒူးနဲ့မြှောက်ရတယ်။ကျမတို့ကအပေါ်နဲ့အောက်နဲ့ကိုတူအောင်၊တူညီတဲ့ကိန်းနဲ့မြှောက်ကြည့်ဖြစ်စေ၊တူညီတဲ့ကိန်းနဲ့စားကြည့်ဖြစ်စေ၊မူရင်းတန်ဖိုးတည်ပြောင်းလဲခြင်းမရှိတဲ့အတွက်တူအောင်မြှောက်လိုက်ရတယ်။ပေါ်တစ်မျိုးအောက်တစ်မျိုးတော့မမြှောက်နဲ့ပေါ့နော်။တူအောင်မြှောက်။အဲတော့ရူဒူးနှစ်ခုမြှောက်တော့ဘာဖြစ်သွားလဲတူပေါ်ရူဒူးနဲ့ဝမ်းနဲ့မြှောက်တော့ရူဒူး။ဒီရူဒူးရဲ့တန်ဖိုးဓာတ်သမားပုံစံကတိသသမား6တိ6နှစ်ဆိုတာရှိတယ်နော်။အဲဒါကိုနှစ်နဲ့စားလိုက်တယ်။နှစ်နဲ့စားလိုက်တော့ ແລະ234 29464เนาะ234 29464ນິຕິນີ້ຈະປື້ເຮັດຢ່າເດົາວ່າດັດຕະມາ300ອັນອີ່ຊາຄາຍແນ່ເດົາຈັ່ງບໍ່ລູຕິ23 3ລົງແຍອະນောက်ແປ9ລົງມ້ຽວກໍຈະມາຮູ້ຈື່ຫຍັງ9ລົງມ້ຽວທີຕິສໍງ້າອອງແງເດລະເລງ້າອອງແງເດລະໂຕຕິໂຕໄປໃສຍາບໍ່ລູດັ່ງຈັ່ງອພິຊີ3ດັດຕະມາຄວນ23ຄວນຄວນ3ຄວນກໍຍາຊິອແກ້ແລ້ວງ້າແດຈື່ນໍຄວນຄືແຫຼະຊິຜິດໂຕມານໍແກ້ ရတော့ပြီးဆိုနံပါတ်6ကိုဆက်ကြည့်မယ်နံပါတ်6က 1/√2 + √3 ရဲ့တန်ဖိုးကိုသက်သေမ၃နေရာအထိရှာပါတဲ့เนาะကဲဒီကိန်းသားမှာဆိုလို့ရှိရင်ဒီ √3 ကပိုင်းဝေမှာရှိတာเนาะပိုင်းချေမဟုတ်တော့သူ့ကို√ဖြောက်စရမလို့ဦးเนาะဒီရှင်းရကိန်းကတော့ √2 ကပိုင်းချေမှာရှိတယ်ပိုင်းချေမှာရှိတော့သူ့ကို√ပြအောင်လို့လုပ်မယ် √2 ကိုအပြောင်းချင်းတော့ဘာနဲ့မြောက်မလဲ √2 နဲ့မြောက်เนาะ √2 နဲ့မြောက် အဲ့တော့အောက်ကို root 2နဲ့မြှောက်တဲ့အတွက်ဒီ a party ကိုလည်း root 2နဲ့မြှောက်တယ်။ဒီ root 3ရတော့ပိုင်းချင်မှာမဟုတ်လို့ဒီတိုင်းပြန်ရေးတယ်နော်ဒီတိုင်းပြန်ရေးတယ်။အောက်က root 2နှစ်ခုမြှောက်တော့ဘာဖြစ်သွားရင်လဲ2အပ root 2နဲ့1နဲ့မြှောက်တော့ root 2နော်တကယ်လို့2နဲ့မြှောက်ရင်2 root 2 3နဲ့မြှောက်3 root 2 1နဲ့မြှောက်တော့1 root 2ပေါ့ကွာ1မလို့မရသေးတော့တာနော်1ဆိုရင်မရသေးဘူးဆရာမတို့တို့တည်းလေ။ဒီပုံစံလေးရအောင်ဒီပုံစံလေးရတဲ့ခါကျတော့ဆရာမတို့ဘာလို့မလဲဆိုတော့ဒီ root တွေရဲ့ဓာတ္တမပုံစံတွေကိုဆရာမတို့ရေးချင်မယ်။ root 2နဲ့ညီမျှတာတိတိတမ6 2 0နှစ် root 3နဲ့ညီမျှတာတိတိတမ9 3 2ညရေးလိုက်တယ်ရေးပြီးတော့တိတိတမ6 2 0နှစ်ကိုနှစ်နဲ့မပါလို့မလဲစားလိုက်တယ်စားလိုက်လို့ရှိရင်3ညတတိမ9 3 9တိရရဟိုနောက်ကဒါပဲပြန်ရေးတယ်ပြီသူတို့နှစ်ခုဘာလို့မလဲပေါင်းလိုက်မယ်ပေါင်းလိုက်တဲ့အခါမှာဓတမ6လုံးเนาะဓတမတော့မှ6လုံးထားတာတကယ်တော့အများကြီးရเนาะဘာလို့6လုံးနေမှာပြတ်လိုက်တာလဲ तू က3ညလိုချင်တဲ့အတွက်ဆရာမတို့1ညလေးပဲပို့ပြီးတော့ရေးထားတာเนาะ6ညလေးပြီးရင်နောက်ဆုံးလုံးလေးကို ကနေ့စာပြီးတော့ပေါင်းလိုက်ဒီဂိမ်းကိုရတယ်ရပြီးတော့၃နေရာအမှန်ပြတ်တွေ့တော့နောက်ဆုံးအလုံးကိုဆီယမားတို့ကြီးလိုက်တယ်တစ်ဖြစ်နေလားတစ်ဆိုတော့၅မဟုတ်တဲ့အတွက်ကြောင့်မလို့ဆီယမားတို့မပါလို့မလဲတစ်တို့စယာမလို့ဘူးပေါ့ဒီတော့အဖြေဒီ1 0 6 3 9ပဲဖြစ်တယ်เนาะဒီအဖြေရသွားပြီ6ပြီးရခုနိခုနိကတော့အမင်းများတယ်ဒီပုံစံတွေကအမင်းများတယ်ပုံစံတွေဖြစ်တယ်เนาะဒါတို့တမိတို့အထူးလက်ကျင့်ထားမြေ ဘာအမှဆိုလို့ရှိရင်ဒီကိန်းးလေးပြထားတယ်เนาะပေါင်းခိုင်းတယ်နှုတ်ခိုင်းတယ်ပေါ့အဲ့ဒီကိန်းးလေးမှာဆရာမတို့ကဘာကိုတည်ချင်တယ်ဆိုတော့ဒီ irrational ကိန်းเนี่ยမျိုးချင်းတူမှပေါင်းလို့နှုတ်လို့ရတယ်လို့မှတ်ထားမယ်မျိုးချင်းတူမှဆရာဘာကိုပြောတာလဲ तू က √2 ဆိုတော့ तू ကလည်း √2 तू ကလည်း √2 ဆိုတော့ဒါမျိုးချင်းတူတယ်တကယ်လို့ तू က √2 ဖြစ်ပြီး तू က √3 ဖြစ်တယ်ဆိုရင်တော့ √2 နဲ့ √3 ဒီမျိုးချင်းမတူဘူးだဆို့ तू लोग ပေါင်းလို့မရဘူးနှုတ်လို့လည်းမရဘူး မျိုးချင်းတူမှပေါင်းလို့နှုတ်လို့ရတယ်เนาะအခုဒီမှာဆိုရင် root 2 root 2 root 2မျိုးချင်းတူလားတူတယ်ဒီတော့ပေါင်းလို့လည်းရတယ်နှုတ်လို့လည်းရတယ်ကြက်ပေါင်းလို့နှုတ်လို့တော့ရပြီကောင်းပြီဘာလို့ပေါင်းပါနှုတ်ပါလဲအရှင်းအားကင်းပြည့်လေးမျိုးပေါင်းမယ်နှုတ်မယ်เนาะအဲ့တော့2 2 root 2ရဲ့လက္ခဏာဘာမှမေးထားရင်ဘာလဲအပေါင်7 root 2ရဲ့လက္ခဏာကလည်းဒီမှာဘာလဲအပေါင်အဲ့တော့လက္ခဏာချင်းတူရင်ဆရာမတို့ဘာလို့မလဲပေါင်းမယ် ရှေ့ရကိန်းလေးတော့ပေါင်းပါเนาะ7နဲ့2နဲ့ကိုပေါင်းပါပေါင်းလိုက်တော့8ရတယ် 9√2 တို့မျိုးစား √2 ပေါင်းလိုက်တော့6ရွတ် 9√2 အနောက်က -3√2 လေးကိုပြန်ရေးလိုက်တယ်ဒါဇက်တိုက်တစ်ခါတည်းတို့တန်းတွက်ချင်လဲရတယ်เนาะဒါတအားတို့တမီးတို့ကိုမြောင်လို့ညီအောင်လို့ဆရာမအဆင့်20နဲ့ပြလိုက်တာဖြစ်တယ်ကြည့်ဒီအဆင့်ကိုရောက်သွားပြီဆိုရင်ဒီ 9√2 ရဲ့လက္ခဏာသည်+ပေါင်း 3√2 ရဲ့လက္ခဏာသည်-အနောက် ပောင်းတဲ့နှုတ်နဲ့လက္ခဏာချင်းမတွေ့ဘာလို့ကြာလဲဆရာမတို့နှုတ်ကြနှုတ်တော့6နဲ့3ကိုနှုတ်ပါเนาะအနောက်ကအမျိုးသားကရူတူးမျိုးသားပဲအဲ့တော့6နဲ့3နဲ့လုပ်လိုက်တော့6ရတယ်မှလားအဲ့တော့6 root 2ဆိုတဲ့အဖြေကိုရရှိမှာဖြစ်တယ်เนาะနောက်နံပါတ် B ကိုဆက်ကြည့်မယ်နံပါတ် B က7 root 5 + 12 root 5 - 12 root 5အဲ့ဒါကိုရှင်းခိုင်းထားတယ်ရှင်းခိုင်းတော့သူတို့မျိုးတူလားမတူလားအရင်ကြည့်လိုက်မြန်ပောင်းခိုင်းနှုတ်ခိုင်းမျိုးတူမတူကြည့်မြန်ဒူလားလဲ root 5သူကလဲ root 5သူကလဲ root 5မျိုးတူဘူးလား တူတယ်တူတော့ပေါင်းလို့နှုတ်လို့ဆရာမတို့ရပြီပေါ့ညီတော့အဲပေါင်းမယ်ဆိုလို့ရှိရင်7နဲ့9နဲ့ပေါင်းရင်16ဆိုပြီးတော့ရမယ်16ရရင်7နဲ့9ကိုနှုတ်မယ်ဒီလိုလဲရတယ်အဲ့လိုမှမဟုတ်ဘူးမြင်တတ်တဲ့သူကတော့ကြည့်လိုက်ဟာ तू አለ 125 तू አለ 125တူနေတယ်အဲ့လိုလုံးဝတူနေတဲ့ကိန်းနှစ်ခုဟာတစ်ခုဟာပေါင်းတစ်ခုဟာအနှုတ်ဖြစ်နေရင်သူတို့ဘာဖြစ်သွားလဲကြေသွားတယ် +125 နဲ့ -125 နဲ့ဘာဖြစ်သွားလဲ ကျေတော့တော့ဘာလို့ပဲကြံလဲ7 root 5ပဲကြံတယ်เนาะအဲ့လိုတွက်ရှင်းလဲရတယ်ဆိုတော့ပြောတော့ဒီနှစ်ခုကိုပေါင်းလဲ19 root 5တဲ့အနေ12 root 5ကိုနှုတ်ရင်လေ7 root 5ကိုရတယ်နှစ်သက်တယ်လို့တွက်ပါเนาะပြီးပြီးတော့ဆီဆက်ကြည့်မယ်8 * 3 root 2ကိုရှင်းခိုင်းတယ် အဲ့တော့ဒီ root ဒီဘာမာရှိနေပိုင်းချေမှာရှိနေနော်အပိုင်းအပိုင်းချေမှာရှိနေဆရာမတို့ root ဖြောက်မယ်နော် root ဖြောက်ခြင်းအဲ့ဒီ root နဲ့ပဲပြန်ပြီးပန်းလို့လဲမြှောက်တယ်အဲ့တော့ root 2ကိုပျောက်ခြင်းတော့ root 2နဲ့ပြန်မြှောက်တယ်အောက်ကိုမြှောက်ရင်အပေါ်လည်းပဲလို့လဲမြှောက်တယ်အဲ့တော့ root 2နှစ်ခုမြှောက်ရင်2ဖြစ်တယ်နော်အဲ့ဒီ2နဲ့ဒီ3နဲ့ဆက်မြှောက်လိုက်တော့3နဲ့6ဖြစ်သွားတယ်6ဖြစ်သွားတယ်ဒီက2ရတယ်2နဲ့3နဲ့မြှောက်တော့2 3လေး6နားလဲလား H နဲ့ root 2နဲ့မြှောက်8 root 2 5နဲ့ root 2နဲ့မြှောက်5 root 2နော်အခု8နဲ့မြှောက်တော့8 root 2ဒီ ဒီတေ uhm ာ right nice ့ဒီရှေ့ကကိန်းပြည့်နှစ်ခုကိုဆီယမားတို့ကျင်းလို့ရရင်ကျင်းနိုင်တယ်အဲ့တော့ရှင်း၄၆နဲ့ဆိုတော့စုံနေဆိုတော့နှစ်နဲ့ကျင်းလို့မြင်အောင်လားเนาะကျင်းလို့ရတော့ကျင်းလိုက်မြဲနှစ်၃လီ၆နှစ်လေးလီရှစ်ဆိုဖိုး√၂ပိုင်း၃เนาะဖိုး√၂ပိုင်း၃ကိုရတယ်ဒါမှမဟုတ်လဲ၄ပိုင်း၃√၂လို့လည်းခေါ်လို့ရသေးတယ်เนาะစီးပြင်းဒီကိုဆက်ကြည့်မယ်ဒီက12ပိုင်း3 √3 ကိုရှင်းခိုင်းတာဖြစ်တယ် ရိုးပိုင်းချင်မှာရူကြီးပါနေပါလားရူပြောင်းဆရာမတို့အဲ့ရူနဲ့ဘာလို့ကြအောင်မလဲမြှောက်ကြအောင်မယ်ရူ3ကိုပြောင်းချင်လို့ဘာနဲ့မြှောက်မလဲရူ3နဲ့မြှောက်မယ်အောက်ကိုရူ3နဲ့မြှောက်တော့အပေါ်လေရူ3နဲ့မြှောက်မယ်အဲ့တော့ရူ3နှစ်ကောင်တွဲရင်ဘာဖြစ်သွားမှာလဲရူ3နှစ်ကောင်တွဲတော့ဘာဖြစ်သွားသတိဖြစ်သွားတယ်အဲ့ဒီ3နဲ့8ရူ3နဲ့မြှောက်တော့33လီ6အပေါ်ကတွဲနဲ့ရူ3နဲ့မြှောက်တော့12ရူ3ညော်12နဲ့6နဲ့အပေါ်အောက်ကိုကျင်းလို့ရလားရတယ်3နဲ့ကျင်းမယ်33လီ6 34လီ2 linear တော့ထပ်ခြင်းလို့မရတော့ရှင်းဆုံးပုံစံဖြစ်သွားရင်ဒါသည်နောက်ဆုံးဖြစ်ပေါ့ 4√3 / 3ဒါမှမဟုတ်လဲ 4/3√3 လို့လည်းဖတ်နိုင်တယ်เนาะနံပါတ် E ကိုစက်ကြမယ်နံပါတ်3နံပါတ် E ရဲ့ပုံစံဒီဒီမှာ 5√3 - 4/√3 + 7√3 လို့ပြထားတယ်မှာဆိုရင်ဒီ √3 ကပိုင်းချင်မဟုတ်ဘူးเนาะဘာမှလုံးစရာမလိုဒီ √3 ကလည်းပိုင်းချင်မှာမဟုတ်ဘူးဒီ √3 ကတော့ပိုင်းချင်မှာဆိုတော့သူ့ကိုဖြောက်ရတော့မယ် ရူ3ကိုကြောက်ချင်တဲ့အတွက်ရူ3နဲ့ဘာလုပ်ပြီးလဲမြှောက်ပြီးအောက်ကိုမြှောက်တဲ့အတွက်အပေါ်ကိုလဲဘာဖြစ်ပြီးလဲမြှောက်ပြီးဒီမှာရှင်းစရာမလိုတဲ့နှစ်ခုကိုအရင်ရှင်းတာတူတိလဲပေါင်းတူတိလဲပေါင်းလက္ခဏာတွေဘာလို့လဲပေါင်းမယ်ငားနဲ့ခုနကပေါင်းတော့စက်နှစ်12ရူ3ရတယ်เนาะအနောက်ကတော့ရူ3နဲ့မြှောက်တာရူ3နှစ်ခုမြှောက်တော့3 4နဲ့ရူ3နဲ့မြှောက်တော့4ရူ3ဒီစင်တီတအားတို့သမီးတို့ရပြီဒီခြေကြတော့ဆရာမတို့ဘာလို့မလဲဆိုတော့ပိုင်းကြီးညှိမယ် ແຮຣູດຣີອໍມາ1ရှိတယ်ເນາະ1ရှိတယ်1နဲ့3နဲ့ອປ້າຍຈင်ນີ້3ຜ່ຽງລົ້ມເອົາລະဒီ1ကို3ຜ່ຽງ3ແນມມ້ຽວໂຕပေါເລ3ແນມມ້ຽວລະ13ດີ36 36 √3 ຍາດອະຫນອກກາ √3 ຫມູລູຕູດີບາມາມ້ຽວໃສ່ຫມູລູ4 √3 ດີເດີ້ຕູແລ √3 ຕູແລ √3 ຍູ້ຈင်းຕູເດີ້ຫນົກລົ້ມມ້ຽວຫູຫຼາຍາດເດີ້ສອນຫນົກໄລ36ເທ້ຍອັນນີ້ລີ້ເອົາຫນົກແມ နာရှေ့ကဂိမ်းပြေလို့နှုတ်တာเนาะနှုတ်လိုက်လို့ရှင်30နဲ့32 √3 ရတဲ့အောက်က3ကျင်းလို့ရရင်ကျင်းမယ်ကျင်းလို့မရတော့မကျင်းဘူးဒါဒီအဖြေဖြစ်တယ်เนาะပြီးရင် number F ကိုကြည့်ကြမယ် number F ကဒီကိန်းချောင်းကိုပြထားတယ်ကျမတို့ရှင်းမယ်အဲ့တော့ तू ကအောက်မှာရှိရ तू ကအောက်မှာရှိတဲ့အကောင်ကို √2 နဲ့မြှောက်ပါမယ် तू ဟောဘာနဲ့မြှောက်မလဲ √2 နဲ့အပေါ်အောင်မြှောက်မယ် तू ဟောဘာနဲ့မြှောက်မလဲ √3 နဲ့အပေါ်အောင်မြှောက်မယ်တို့နှစ်ခုဒီပိုင်းချေမှမရှိတဲ့အတွက်ဒီတိုင်းပြန်ရေးထားတယ် root 2နဲ့အခုတွ pack, list, kind of ေ့တေ rei, no? ာ့ဘာလဲ2 3နဲ့ root 2နဲ့မြ agit, you know. <mon> ောက <mon> ်တော့3 root 2ဒီနှစ်ခုပြန်ရေးထားသေးတယ်6နဲ့ root 3နဲ့မြောက်တော့6 root 3 root 3နှစ်ခုမြောက်တော့ဘာလဲ3အဲ့ဒီမှာကျမတို့ကျင်းလို့ရရင်ကျင်းတာမဒါမှတွေ့ရလွယ်တယ်မင်းတို့ခုဆိုရင်3/3 3/6ကျင်းလို့ရတယ်เนาะ3/3 3/6ဆိုတော့ပိုင်းချေမှာတက်ဆိုရင်ပိုင်းချေပျောက်သွားပြီเนาะပိုင်းချေပျောက်သွားပြီဆိုတော့ဒီ 11√3 နဲ့ 2√3 နှစ်ခုကိုရှင်းဖို့ပဲရှိတော့တယ်เนาะဒါတော့ဆရာမတို့ √3 အမျိုးအစားနှစ်ခုကိုက ައި ရေးလိုက်တယ် √2 နှစ်ခုမျိုးကြီးတူတော့ဒီမှာစုရေးလိုက်တယ် 3√2 / 2နဲ့ 7√2 နဲ့ကိုဆရာမက ައި ရေးတာအနောက်က -11√3 နဲ့ -2√3 နဲ့ကိုက ައި ရေးလိုက်တယ်เนาะ လေသူတို့อ่ะบลูผิดตัวดาเลยตุอามาก็เนี่ยสิเดตุอามาติสิแล้วป้ายเจไม่ดูจักปูเลยป้ายเจไม่ดูจักแล้วป้ายเจดูเอา2โหลท่าไล่แล้วตัวโต2เนี่ยเหมี่ยวดาปออဲรอะขุเนนะลี14เนาะตุสิอ่ะลักษณะป๊องเนาะอะหลอผิดตัวดาไอ้มา14 √2 เนี่ย3 √2 ที่2แทนป๊องตัวแลป๊องสอลักษณะดูแล้วป๊องไล่ดอ16 17 √2 / 2ยาเดอะนอกกว่านูก็แลอนน่อลักษณะจริงดูแล้วป๊องเหม တံပိုးတွေပေါင်းတာเนาะလက္ခဏာချင်းတူရင်တံပိုးတွေကိုပေါင်းမယ်လက္ခဏာကတော့တူတဲ့လက္ခဏာကိုပြန်တက်တယ်ဆိုတော့အနှုတ်ချင်းတူလို့အနှုတ်ပြန်တက်တယ်တံပိုးတွေပေါင်းတော့7နဲ့2နဲ့ပေါင်းတော့13အဲကြောင့်မို့လို့အဖြေက17 √2 / 2 - 13 √3 ဆိုတဲ့အဖြေကိုကြမ်းမရို့ရပြီเนาะ